လေကျွန်တော်သိချင်တာဒေါ်မဆန်းစုကြည်တို့ NLD ပါတီတို့ပါဝင်ခဲ့ပြီဆိုရင်လွှတ်တော်မှာသူကဘယ်လိုကဏ္ဍမျိုးကပါဝင်ဆောင်ရွက်မယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ကျွန်တော်တို့ကစာအပြင်မှာရေးကြတုံ့တက်ကြတာကျွန်တော်တွေ့ရတယ်အဲ့တော့အုပ်ရိုက်အနေနဲ့ဘယ်လိုမျိုးသူကဏ္ဍကိုဘယ်လိုမျိုးလွှတ်တော်မှာပြောင်းလဲထားပါလဲဘယ်လိုမျိုးစီစဉ်ဆောင်ရွက်ဖို့ရှိပါလဲဒါကတော့တိကျကြိုးစဉ်းစားရတာမရှိပါဘူးဟုတ်ကဲ့မိမိလွှတ်တော်ဦးထက်တယောက်အနေနဲ့လွှတ်တော်ကိုလည်းများကိုတိုက်တွန်းထားချက်ရှိပါတယ်။ဒါပါလဲဆိုရင်ဘယ်ပါတီကလာလာပေါ့လေ။ဘယ်ပါတီဆွဲ၊ဝါရဆွဲ၊ဒေတာဆွဲ၊လူမျိုးဆွဲ၊ကိုယ်ဝယ်တဲ့အယူအစွဲလန့်နေမှထားရတဲ့နိုင်ငံနဲ့နိုင်ငံသားများအတွက်ပြည်ထောင်စုအတွက်အကျိုးစီးပွားကိုဖြစ်ထွန်းမဲ့ကိစ္စတွေကိုအလုံးအဓိကတာပေါ်ဆောင်မှုပေါ်ဆောင်တဲ့နေရာမှာလည်းမျက်မျက်တကပေါ်ဆောင်မှုဆိုတဲ့အတွက်အဲဒီကိစ္စကတော့တိကျထပ်ပြီးတော့အခွင့်အရေးပေးစရာလိုမယ်မထင်ပါဘူး။တို့ရဲ့တွင်ပါမှုမှုပြီးတော့သူ့ရဲ့အခန့်ကဏ္ဍတွေကပူပြီးတော့အဲမြင့်မားနိုင်မှာဖြစ်ပါတယ်။ဟုတ်ကဲ့ခင်ဗျာ။အကြာသေးခင်ဆိုဝန်ကြီးဌာနဘတ်ဂျက်အသုံးစေးတဲ့ပတ်သက်ပြီးပြီးခဲ့လွတ်တော်မှာဇွန်နေမှုရှိခဲ့တယ်။ဆိုရက်ခါကျ White Elephant Project လို့ပြောကြတဲ့ဒီကုံရီပြ Project တွေပေါ့။အဲကိစ္စတွေကိုလည်းဒီအုတ်ရိုင်းဦးရွှေမန်းအနေနဲ့ပြောခဲ့တာရှိတယ်ထောက်ပြခဲ့တာရှိတယ်ဘလားစာတူရေးကိစ္စတွေပြောခဲ့တာကျွန်တော်တို့လေ့လာခဲ့ရပါတယ်ဆိုတော့တွတ်တော်အနေနဲ့နောက်ပိုင်းဆိုရင်ဘလို project တွေကိုဘလို budget တွေကိုတိုင်းပြည်နဲ့လူမျိုးတွေအရေးကြီးတာတွေဘယ်ဟာတွေရွှေ့ဆိုင်းတင်တယ်ဘယ်ဟာတွေဦးစားပေးတင်တယ်ဆိုတာမျိုးတွေကိုပြင်ဆင်ထားတာတွေရှိပါလားဒီကိစ္စကတော့ပြင်ဆင်ထားတယ်ဆိုတဲ့အစကားတဲ့ပေါ့လေတင်ပြလာတဲ့အစီအမံကိန်းညာအမှန်တကယ်အများပြည်သူအတွက်အတိုင်းပြည်အတွက်အကျိုးရှိမဲ့အိစမျိုးတွေဆိုလို့ရှိရင်တော့လွတ်တော်တာကိုဦးစားပေးခွင့်ပြုပေးဖို့ဖြစ်ပါတယ်။အဒီနေရာမှာလည်းထပ်ပြီးတော့ကွဲပြောင်းပြောမယ်ဆိုလို့ရှိရင်မျိုးမြန်မာနိုင်ငံရဲ့လက်ရှိစီဝါရေးအခြေအနေသိပြီးဖြစ်တဲ့အတွက်အကျိုးအမြတ်မြန်မြန်ရရှိနိုင်တဲ့ယင်းနည်းမြုံနိုင်မှုငါပြတဲ့အခါစီမံကိန်းဒါရီတော့ပို့ပြီးတော့အလီကာဆောင်ပြည့်တဲ့နယ်လို့မြေပြုတ်ကဒီလိုမျှော်လင့်ထားတဲ့အတွက်ဒီလိုစီမံကိန်းတွေတက်လာမယ်ဆိုလို့ရှိရင်တော့လွှတ်တော်ဘက်ကအမြန်ဆုံးဦးစားပေးခွင့်ပြုပေးမယ်သဘောရှိပါတယ်။အဲ့လို့ဆိုရင်အခုထိရဂုံရီပြ project တွေပုံများနေတယ်ဆိုတော့ဆိုလိုတာလား။အခုလက်ရှိအခြေအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဒီသဘောဆန်နေပါတယ်။ဒီသဘောဆန်နေပါတယ်။အတွက်ပဲဂုံရီပြဆိုတဲ့နေရာမှာတချို့ကိစ္စကြတော့လေဒီလိုကိုရင်ပြမှအဆင်ပြေမယ်ဆိုတော့အယူဆနဲ့ဆောင်ရွက်ခဲ့တာလည်းရှိပါတယ်ဟုတ်ကဲ့ဒါကဟိုချိန်ကပေါ့ဟုတ်ကဲ့ဟိုချိန်ကဒါအကောင်းဆုံးအမှန်ဆုံးလို့ယူဆပြီးလုပ်ခဲ့တဲ့ဒီ project တွေစီမံကိန်းတွေဖြစ်ပြီးဒီချိန်ဒီခါကြတဲ့အခါကျတော့ပြန်လဲသုံးသပ်ပြီးတော့လက်ရှိနိုင်ငံတော်ရဲ့အခြေအနေနိုင်ငံတော်ရဲ့စီဝါရေးအခြေအနေပြည်သူရဲ့အခြေအနေပေါ်မူတည်ပြီးတော့ဘယ်လို project တွေကပူပြီးတော့အကျိုးရှိတယ်ဆိုတာအခုရတစ်ချက်မှုအရာတိုင်းထားရမှာဖြစ်ပါတယ်လွတ်တော်မှာလွတ်တော်စောင့်ကြည့်ရကွန်ပတီဆန်ရှိတယ်ဆိုတဲ့ခါကျတော့ဒီနေ့အတွင်းမှာဒီအစိုးရရဲ့ performance သူရဲ့လုပ်ရည်ကိုင်းစွန့်ရည်နဲ့ပတ်သက်ပြီးတော့အလားဝန်ကြီးဌာနတွေရှိတယ်အလုံးဖြစ်တာတွေရှိတယ်အလားလူမှန်နေရာမှာဖြစ်တာတွေရှိတယ်အဲ့ဒီကိစ္စတွေပေါ့လေအဲ့ဒီကိစ္စတွေကိုလွတ်တော်ကဘလောက်ထိပြန်ပြီးတော့ဖေးမှထောက်ကူထောက်ပြလို့ရမယ်လို့ပြောနေတယ်အဲ့ကဏ္ဍကိုဘယ်လိုလွတ်တော်ကနောက်ပိုင်းမှာပို့ပြီး active ဖြစ်နေအမှန်ပါလေမျိုးလွတ်တော်မှာမူလစပြီးဖွဲ့စည်းတာအများအားကော်မတီလေးခုရှိပါတယ်နံပါတ်1ကဥပဒေချမ်းကော်မတီဟုတ်ကဲ့အဲ2ကလွတ်တော်အခွင့်အရေးကော်မတီဟုတ်ကဲ့အဲ3ကလွတ်တော်ပြည်သူ့ငွေစင်ကော်မတီအဲ4ကလွတ်တော်ကဖွဲ့စည်းထားတဲ့အစိုးရရဲ့ကတိကုတ်များတောင်းခံချက်များကော်မတီဖြစ်ပါတယ်။ဒါမှမဟုတ်လွှတ်တော်မှာမေးခွန်းတစ်ခုမေးတယ်လို့ဆိုရင်ဒီအမေးကိုသက်ဆိုင်ရာဝန်ကြီးဌာနသို့မဟုတ်ပြည်ထောင်စုအဆင့်ကလာရောက်ဖြေရပါတယ်။အဲ့လိုဖြေတဲ့အခါမှာဒီဖြေသည်ကတိကဝတ်လို့ဖြစ်သွားတယ်ဆိုလို့ရှိရင်ဒီအမှတ်တမ်းဖြစ်ကြံပြီးတဲ့အခါမှာနောင်လွှတ်တော်တက်တန်းရောက်တဲ့အချိန်မှာဒီဂရိတိုင်သက်ဆိုင်ရာဌာနအဖွဲ့ကြီးကဘယ်လောက်ထိလုပ်ပြီးပြီလဲဆိုတာဒီဂရိကုတ်ကော်မတီကအမြဲတမ်းဆန်းစစ်ထောက်ပြ
နေတာဖြစ်ပါတယ်ဆက်လက်လက်ဒီလိုပဲဆောင်ရမှာဖြစ်ပါတယ်အဲ့ဒါဆိုရင်ပြီးခဲ့တဲ့ဒီ3-4 လအတွင်းမှာပြီးသလိုတော့ခရအနေနဲ့ဒီ reform ကအစိုးရလုပ်နေ reform က sluggish ဖြစ်တယ်တုံဆိုင်ဖြစ်တယ်ဆိုပြီးတော့ဒီ publicly ပေါ့လေဝေဖန်ခဲ့တာတွေကျွန်တော်တို့ဖတ်ရပါတယ်ဆိုတော့အဲ့ဒီအမြင်ကအခုတည်းကရှိလို့မလားဒါမှမဟုတ်လေဒါဘယ်လိုဘယ်ဟာထောက်ပြပြီးတော့ဒီလို sluggish ဖြစ်တယ်လို့ပြောရလဲဒီဟာကပြောမယ်ဆိုရင်တုံဆိုင်တယ်ဆိုတာတချို့ကိစ္စမှာအောက်ချုပ်ရေးအဖွဲ့အစိုးရအဖွဲ့ကြတော့လေချက်ချင်းကြီးပြုပြင်ပြောင်းလဲဆောက်တဲ့နေရာမှာသူ့မှာလေအနည်းနဲ့များအခက်အခဲရှိမှာအဲဒီသဘောတဘာရဖြစ်နေတာကိုဆိုလိုခြင်းများဖြစ်ပါတယ်အဲ့တော့အဲ့မှာသတင်းစာတွေအပြင်မှာရေးကြတယ်အပြည်သူ့ရဲ့ဥက္ကဋ္ဌနဲ့ဒီအစိုးရကြားမှာဒီထိပ်ပိုင်းကောင်းဆောင်ကြားမှာသမရိုင်းဥပဒေစိန်ကြားထဲမှာသဘောရကွယ်လည်းမှုတွေရှိဆိုပြီးပြောကြတယ်အဲ့ကိစ္စမျိုးကြတော့ဥက္ကဋ္ဌအနေနဲ့ဘယ်လိုပြန်ပြီးဖြေရှင်းနေလဲသူဖြေရှင်းစရာမလိုပါဘူးလူတစ်ယောက်ရဲ့သဘောထားနောက်တစ်ယောက်ရဲ့သဘောထားတစ်ခါတည်းမကြနိုင်ပါဘူးအဲ့လိုသဘောတူညီချက်မရှိတာကိုဒီနေ့ခေတ်စကားနဲ့ပြောမယ်ဆိုတော့ဇဝဲဘုံမှာဆွေးနွေးလိုက်လို့ရှိရင်ဖြေရသေးကြပါလေနော်အခုလာတဲ့ဒီအဖွဲ့ဝင်၄ယောက်ကတယောက်နဲ့တယောက်သဘောထားတစ်ခါတည်းမရှိနိုင်ပါဘူးကိုယ်သဘောထားသူသဘောထားတွေဖက်ပေါ်လာတဲ့အခါမှာဒီပုံမူတည်ပြီးတော့ဆွေးနွေးညှိနှိုင်းနေဆိုရင်အဖြေကောင်းတစ်ခုရမှာကာလုံကဘလို့အရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုအချက်မဲ့တယ်ပြီးတော့ကာလုံရဲ့ position ပေါ့ကာလုံကဘယ်နေရာမှာရှိတာလဲဥပမာအဖြစ်ကာလုံကြီးလွတ်တော်အထက်မှာရှိတာလားလွတ်တော်အောက်မှာရှိတာလားအစိုးရရဲ့အထက်မှာရှိတာဒါမှမဟုတ် तू က Supreme Councilor ဆိုတော့အဲ့မှာကာလုံကလည်းဥပဒေနည်းရာ member ဖြစ်တဲ့အတွက်ကြောင့်ကာလုံကဘလို့ကဏ္ဍမျိုးမှာခုနိုင်ငံတော်ရဲ့ဒီ reform process မှာဘလို့မျိုးသူကအားပတ်တန်ပါကာလုံကအမျိုးသားကာကွယ်ရေးနဲ့အလုံးညွှန်ရေးကော်မတီဟာလွှတ်တော်ထက်မှလည်းမရှိဘူးအစိုးရအဖွဲ့အစည်းထက်မှလည်းမရှိဘူးနိုင်ငံတော်ရဲ့ထက်မှလည်းမရှိပါဘူးသိတဲ့အတိုင်းပဲအလွတ်တော်အလွတ်တော်မှာမပြည်တော်စုလွတ်တော်ကပဲနိုင်ငံတော်သမ္မတအစိုးရအဖွဲ့ကောင်းဆောင်ပါပဲအစိုးရအဖွဲ့ကိုရွေးချယ်တောင်းပေးကြတာဖြစ်ပါတယ်တကယ်အာဏာရှိဆုံးပုဂ္ဂိုလ်များဟာပြည်သူများပဲဖြစ်ပါတယ်အဲပြည်သူများရဲ့ကိုယ်လက်များနဲ့ဖွဲ့စည်းထားတဲ့လွတ်တော်ကခုနကပြောတဲ့အစိုးရအဖွဲ့ကိုရွေးချယ်တောင်းပေးတယ်အစိုးရအဖွဲ့ကောင်းဆောင်ဖြစ်တဲ့နိုင်ငံတော်သမ္မတနိုင်ငံတော်ကြီးခဲ့ရလေပြည်တော်စုဖြစ်တော်တောင်းခံပါအဲ့ဒါမဲ့ရွေးချယ်တောင်းပေးထားတဲ့အစိုးရအဖွဲ့တွေကမှကာလုံမှာသူတွေပါဝင်လဲဆိုရင်အတစ်သမ္မတအနှစ်အခုနဲ့ဒုတိယသမ္မတများအတုံးနော်မိမိလွတ်တော်ဥက္ကဋ္ဌကိတုလတော်လေးခုနကအမြဲတလတော်ဥက္ခစသည်စသည်ဖြင့်ပေါ့လေဒီမှာကာလုံးမှာပန်းခဲ့ပါတယ်ဒါမှမဟုတ်ကာလုံးရဲ့အခန်းကဏ္ဍဆိုရင်နိုင်ငံတော်ကြီးကအစိုးရကြီးကပါတယ်ဒုတိယကြီးကများပါတယ်နာလတ်တော်လတ်တော်ဥက္ခများပါတယ်ပြီးတဲ့အခါမှာကာကွယ်ရေးဝန်ကြီးအပြည်ရေးဝန်ကြီးနိုင်ငံသားရေးဝန်ကြီးနောက်တခါတိုင်းသားပုံပြိုးတုတ်တဲ့ဥပဒေစသဖြင့်ဒီလိုပါတဲ့အတွက်ကာလုံရဲ့အခန်းကဏ္ဍဟာအခြားအဖွဲ့အစည်းများနဲ့နှိုင်းယှဉ်နေဆိုရင်တော့မြင်မှန်းနေတဲ့သဘောရှိပါတယ်ဒီပေါ်ကြည့်ပြီးတော့ပဲကာလုံကဘယ်လောက်ထိသူ့ရဲ့အစဉ်တန်းနဲ့အရေးပါအရောက်တယ်ဆိုတာဒီလိုပဲတွက်ဆတာဖြစ်ပါတယ်အဲ့ဒီမှာမှကာလုံမှာဘာတောင်နေရှိလဲဆိုတာတော့ဖွဲ့စည်းပုံရှိရပြီဒီမှာသတ်မှတ်ထားတာရှိပါတယ်ဟုတ်ကဲ့ဒါနဲ့ပတ်သက်လို့တော့အလွတ်တော်လဲအားလို့မရပါဘူးဆိုတော့အဲ့ဖွဲ့စည်းပုံအပြင်ကြော်ပြီးတော့ကာလုံကဘာတွေများဆုံးဖြတ်လဲဆိုတော့ဘလို့ decision တွေအရင်တိုင်းကြီးစေအရန်ရေးကြည့်တဲ့ကိစ္စမျိုးတွေအဲ့တော့ခေါင်းစဉ်တိုင်းမဲ့လीနိုင်ငံတော်ကာဝေးရေးနဲ့လုံခြုံရေးအဲ့ဒီအတွက်ဒီခါတာဆင်းလာတယ်အဲ့တော့နိုင်ငံတော်လုံခြုံရေးကို
ထိခိုက်စေနိုင်သောကိစ္စများမဖြစ်ပေါ်လာရေးအတွက်အဓိကထားစဉ်းစားရဆိုလို့ရှိရင်ကအနည်းဆုံးပြောလို့ရနိုင်မယ်။ဒါကြောင့်မလို့ကနေကကာလုံဒီတခါထပ်ပြောမယ်ဆိုရင်တည်ဆဲဥပဒေတွေနောက်ပြည့်တဲ့အခါမှာဖွဲ့စည်းပုံအခြေခံဥပဒေကိုကျော်လွန်လို့မရပါဘူး။အရင်ကဆိုရင်ဘိုလ်ချုပ်ကြီးသူရချွေးမန်းပေါ့လေကျွန်တော်တို့ကအများကြီးကာပါလုပ်ခဲ့ပါတယ်။အဝရာကြီးချောင်းပေါ့လေ။တိုင်းကြီးမှာတကယ်ကိုကြီးလေးတောင်းတကူထမ်းဆောင်ခဲ့တာ။နံပါတ်3နေရာလို့တော့ပြောလို့ရပါတယ်။အဲ2010ရွေးကောက်ပွဲမတိုင်ခင်တုန်းကဆိုရင်လည်းအဲဒီပုဂ္ဂိုလ်ကြီးနေနဲ့ဟာသမရဖြစ်လာနိုင်တယ်ဆိုတော့ရေးသားမျိုးတွေကြိုတင်ဟောကင်းထုတ်ခဲ့တယ်ပေါ့လေ။ဆိုတော့ကျွန်တော်တို့သိချင်တာကဩဂရိုင်းနေနဲ့အဲ့လိုတစ်ချိန်မှာအနာဂတ်မှာဘလို့ political ambition ပေါ့ဒီနိုင်ငံရေးအတွက်ကြီးမားချက်တွေဘလို့ရှိပါလဲခင်ဗျာအနာဂတ်ဆိုတာကရှေ့လာမယ့်အနာဂတ်ကိုပြောတာရှေ့လာမယ့်အနာဂတ်ကိုပြော2015ကိုပြောတာပေါ့ခင်ဗျာပေါင်းကျင်ကယူဆထားတာပေါ့ယူဆထားတာပြောမယ်ဆိုခံမှန်းထားတော့ဘာကြောင့်လဲဆိုရင်မြန်မာနိုင်ငံရဲ့အစဉ်လာရေးကတင်မရှိနှစ်တက်တယ်အဲနှစ်မရှိဘူးဆိုတော့တုံးတက်တယ်ဒါကြောင့်မလို့အလာမဲ့ဖွဲ့စည်းပုံခြေခံဥပဒေနဲ့အတူပေါ်ပေါ်လာမဲ့အစိုးရအဖွဲ့မှာတကယ်လို့များနော်အဲ့ဒီအဖွဲ့မှာဥရှိမန်းတို့ကပါမယ်ဆိုလို့ရှိရင်လူကြီးနဲ့အောင်မပါတော့ဆိုသူကအကြီးဆုံးဖြစ်တဲ့ဒီမှာအကြီးဆုံးဖြစ်မှာပဲဆိုတော့ဒီတွေးခေါ်မှုတွေကမှားတယ်လို့မပြောနိုင်ပါဘူးအတော့အတွင်ဒီကိစ္စနိုင်ငံရေးကိစ္စဖြစ်ပါတယ်ဒီနေ့အပြင်ပြောမယ်ဆိုရင်နိုင်ငံတစ်ခုကိုသွားမဲ့လမ်းကြောင်းရွေးချယ်တဲ့စနစ်တစ်ခုဆောင်တဲ့ကိစ္စမှာဒီခေတ်စနစ်နဲ့လျော်ညီအောင်လျော်ညီအောင်သက်ဆိုင်ဘုရင့်တော်ရှိတဲ့လူတွေရဲ့ပြီးတဲ့အခါမှာပြည်သူတွေရဲ့စဉ်းစားပြရမယ်အလုပ်ပဲဖြစ်ပါတယ်။ဒါကြောင့်မလို့ခုနကဥရွှေမန်းသမ္မတကြီးဖြစ်လာမယ်ဆိုတာပြည်သူတွေရဲ့ပြည်သူတယောက်ကစင်စားပြီးပြောတဲ့ကိစ္စဖြစ်ပြောနောက်ဆုံးဥရွှေမန်းကိုအဲလွတ်တော်ဟိုလဲကနေပြီးတော့လွတ်တော်ဥက္ကဋ္ဌဖြစ်အောင်လေပြည်သူကိုလည်းတောင်းပေးထားတာဖြစ်ပါဒါကြောင့်မလို့ဒီတောင်းပေးမှုနဲ့ပတ်သက်လို့မိမိဘက်ကပြောမယ်ဆိုရင်တောင်းကျေးဇူးတော်ဆောင်ရွက်ဖို့ဆိုတာပဲမိမိစိတ်ထဲမှာရှိပါမိမိအမှုတန်းစဉ်ကာလတလျှောက်မှာလဲတောင်းကြည်ဒီအဓိကဖြစ်ပါတယ်တောင်းခုနကမီးတဲ့အရာကြီးကမီးတဲ့မိကော2015ခုမှာနိုင်ငံရေးညီမှန်းချက်ဘယ်လောက်ရှိလဲဆိုရင်မိမိရဲ့နိုင်ငံရေးညီမှန်းချက်ကနိုင်ငံကိုကောက်အောင်အများပြည်သူကိုကောက်အောင်တတ်နိုင်သမျှမိမိရောက်ရှိတဲ့နေရာစွမ်းဆောင်ပေးဖို့ဖြစ်ပါတယ်ဒါမှမဟုတ်ဒီနေရာမှာလည်းပြည်သူကနေပြီးတော့သတ်မှတ်ပေးတဲ့ပြည်ပြန်နေပြီးတော့ဟုတ်ကဲ့ရွေးချယ်ပြည့်တဲ့လမ်းကြောင်းပေါ်မှာမိမိရှောက်ဖို့ပဲဖြစ်ပါတယ်